တိုင်ပွဲကိုစတင်ပါပြီဗျ။ကောင်းပါလေညောင်ဦးကြီး။ဒါကပြိုင်ပွဲမဟုတ်ပါဗျာနော်။ဟို National 5 2 1 Broken ပေါ့နော် National အစ်စ်ဗျာနော်။ဝေးသွားတယ်ဗျာ။အခုဆိုနော်။ 1 all ဗျာနော်အမှတ်တူ 1 all ပါဗျာ။ကောင်းပါလေဗျာနော်ကျွန်တော်တို့ကိုဆိုလို့ချင်းတော့အာကြီးတော့လိုက်ကန်ပြီးတော့ကောင်းပါလေဗျာနော်ပေါင်လေးရဲ့ broken ကိုပြီးပြီးတော့ဆင်ထွက်သွားလေဗျာနော်ကိုဆိုလို့ချင်းတော့ခေါ်လေးဘက်ကနှစ်မှတ်တစ်မှတ်နဲ့ဥဆောင်ထားလေဗျာနော် 2-1 ပါဗျာကျပါလေဗျာနော်ချောင်းကြောင်ကန့်ဝင်နေတာဟုတ်ကဲ့ထူအောင်ကြောင်ကန့်ဝင်နေတာမဟုတ်ပါဘူးဗျာနော်ဒီနေ့သူမဝင်ပါဘူးဗျာကိုယ်ဆိုလို့ရှိရင်တော့ကျွန်တော်တို့2အောင်ကျော်တို့ဘက်က3-1 နဲ့နှစ်မှတ်ပြတ်နဲ့ကျွန်တော်တို့ဥဆောင်ထားတယ်ဗျာနော်ဝေးပါလေဗျာနော်ကိုဆိုလို့ရှိရင်တော့3-2ကြ Okay ကိုဆိုရင်2အောင်ကျော်စပစ်ထိုးမယ်ဗျာကိုဆိုလို့ရှိရင်တော့အာကြီး broken သူ့ဘောပြန်စင်းနှလုံးကိုသူပြန်ကန်တာပိုက်တိုးသွားတယ်ဗျာနော်ကျွန်တော်တို့ဟုတ်ကဲ့ပါကိုအောင်လေးဒုံဒုံဥအောင်ဒုံဒုံဟုတ်ကဲ့ဗျာနော်ကျွန်တော်တို့ line one တွေတော့ချွတ်ချင်းလုံးကိုချီချူအားပေးနေတဲ့ပရိသတ်အပေါင်းလဲ line ရဲ့အသေးလေးတွေနဲ့ဂုံပြုတ်ပေးသွားကြပါဦးဗျာနော် follower မနှိမ့်ရသေးတဲ့လူလည်း follower လေးတယောက်တစ်ချက်စီနှိမ့်ပေးသွားကြပါဦးဗျာကိုဆိုရင်တော့အမှတ်2 3 all ဗျာကျောင်းကျော်ဖက်စပေါ်ချပြရတယ်အာကြီးကန်တာပိုက်တိုးတယ်ဗျာနော်အာကြီးပိုက်တိုးသွားတယ်ဗျာကိုဆိုလို့ရှိရင်တော့ကျွန်တော်တို့ကော်နိုဘက်ကဒိမ့်မှတ်ဗျာနော်ကိုဆိုလို့ရှိရင်တော့၄မှတ်၃မှတ်ဆိုနဲ့ကျွန်တော်တို့ကော်နိုဘက်ကတမှတ်တောင်းနဲ့ဥဆောင်ထားတယ်ဗျာနော်ကောင်းပါလေဗျာနော်အာကြီးတစ်ဖက်ကကျွန်တော်တို့အောင်လေး broken တက်ရပါလေတကယ်ပြည့်ပါလေဗျာနော်ဒါမဲ့ broken ကိုမှန်ပြီးတော့ကျွန်တော်ဆင်ပြီးတော့ဝေးသွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အခုဆိုလို့ရှိရင်တော့အမှတ်က 4-0 ပါဗျာစစ်တောင်နဲ့တက်အောင်မကစားတော့ဟုတ်ကဲ့ကျွန်တော်ကစားမှာပါဗျာနော်အခုနော်ဘူးဆိုညောင်းကြီးချုံးမယ်ဗျာကောင်းပါလေဗျာအခုဆိုတော့ညောင်ကြီးတို့နော်တစ်ဖက်ကဖိုက်တာဖြစ်တဲ့အာကြီးကောင်းမော်ထိုးတာဖက်စပေါ်ရှာမှာနော်ရှင်လုံးကဆန်ထွက်သွားတယ်ဗျကျော်စင်တက်ကိုကျော်စင်တက်ဟုတ်ကဲ့ပါကျော်ပြီးပါဗျဝင်းမင်းဆိုဟုတ်ကဲ့အခုဆဲပေါ်ပါလေဗျာနော်ဟုတ်ကဲ့ပါဗျအခုကျေးဇူးပါဗျမောက်ကဲပါချွချင်းလုံးပေးဟိုစီစူနေပြိသက်တယောက်စီတိုင်းဟောနော်ကျေးဇူးပါလေလမ်းအချဲအသေးလေးနဲ့လည်းကိုကြီးပြေးတော့ကြပါအောင်ဗျဟုတ်ကဲ့ဗျအခုဆိုလို့ချင်းတော့ကျွန်တော်တို့ကိုအောင်တို့ဘက်က6မှတ်2အောင်ကျွန်တော်တို့ဘက်က4မှတ်ဗျနော်အခုဆိုလို့ချင်းတော့4 6ဆိုတဲ့ရလနဲ့ကျွန်တော်တို့ကိုအောင်တို့ဘက်က2မှတ်သာနဲ့ဥဆောင်ထားတယ်ဗျကောင်းကြောကိုအောင်အောင်လေးကျွန်တော်တို့နော် broken မိတယ်ပေါ့နော်ကောင်းပါလေဗျာနော်ကျွန်တော်တို့အားကြီးတော့လည်းအမြင်ကြီးဗျာနော်အောင်လေးရဲ့ broken ကလည်းအမြင်ကြီးပဲဗျာနော် fighter တွေကတော့အပေါ်ကကင်မရာအောက်ကကင်မရာဆိုတာပဲတွေးပြီးတော့ပဲသူတို့ကန်နေရတဲ့အနေထားကိုတွေ့ရတယ်ဗျာနော်ဘရိုကင်နီယံဟဲ့သလုံးကောင်းတဲ့အတွက်ကြောင့်မို့လို့ကိုတက်အောင်ဝေးမင်္ဂလာပါဟုတ်ကဲ့ပါကိုသစ္စာမင်္ဂလာပါဗျာကဲကိုဆိုရင်တော့ထူအောင်ကျော်စာပင်ထိုးမယ်ဗျာ5 6ဗျာဝေးတယ်ဗျာကျွန်
อเคกูဆိုလို့ရှိရင်တော့75เนี่ยကျွန်တော်ညောင်းကြီးထိုးမယ်ဗျဝေးပါတယ်ဗျာเนาะကျွန်တော်တို့ on lane blocking မိတော့မိတယ်ဒါပေမဲ့ရှင်းတော့က blocking မှန်ပြီးတော့ဝေးသွားတယ်ဗျာတကူဆိုလို့ရှိရင်တော့7 7နဲ့เนาะကျွန်တော်တို့ဒါပေမဲ့ကွန်လိုဘက်ကညောင်ကြီးဘက်ကတမှတ်တာနဲ့ဥဆောင်ထားသေးတယ်ဗျာတန်တန်ထွန်ညီလေးတန်တန်ထွန်ညီလေးမင်္ဂလာပါညီလေးရေကောင်းနေပြเนาะဒီလိုတကယ် only a broken august ရှူကန်သွားတယ်ဗျာเนาะကျွန်တော်တို့ဟုတ်ကဲ့ပါဦးထွန်းထွန်းဒါကျွန်တော်အကြံပြုပေးပါမယ်ဗျာเนาะကျွန်တော်ချက်ချင်းလှမ်းပြီးပြောပေးပါမယ်ဗျာကျေးဇူးပါဗျာเนาะခုဆိုလို့ရှိရင်တော့အမှတ်တူ7 all ဗျာခုဆိုရင်ညောင်းကြီးထိုးမယ်ဗျာကောင်းပါလေဗျာပိုက်ထောက်တစ်လုံးထပ်ပုတ်တယ်ဗျာเนาะညောင်ကြီးเนาะခုဆိုလို့ချင်းတော့8 7 7 8ဗျာเนาะကျွန်တော်တို့ထူအောင်ကျွန်တော်တို့ဘက်ကဆာဗစ်ဘရာဇီးသုံးလုံးထိုးရမယ်ဗျာเนาအောင်လေကမ်ဘူနဲ့ကျွန်တော်တော့ပေါ်ပါပါလေးတင်ပြီးတော့ခရူဘတ်ထားတယ်ဗျာနော်ကောင်းပါတယ်ဗျာခုဆိုလို့ရှိရင်တော့ကျွန်တော်တို့7 9ကျွန်တော်တို့နော်ညောင်ဦးတို့ဘက်ကနှစ်မှတ်သားနဲ့ဥဆောင်ထားသေးတယ်ဗျာကောင်းပါလေဗျာเนาะသူအောင်ကျော်ညောင်ကြီးရဲ့เนาะဘယ်ရှိခွန်းလဲဟုတ်ချိုးချလိုက်တာတလုံးပေါက်သွားတယ်ဗျာဘူးဆိုတော့ချင်းတော့8 9ဗျာเนาะခကြောင်းသားကလပ်နဲ့စင်တော့ဘုကလပ်ကမြန်မာ၄စင်အတင်းနဲ့ရှေးဆန်းကစားဖို့ချိန်လာပြတယ်ဩအဲ့တော့မကြမိသေးပါဘူးဗျာဟုတ်ကဲ့ဘူးဆိုအောင်လေးကောင်းပါလေဗျာเนาะအာကြီးရဲ့နောက်ကြောလေးကိုကန်ထည့်ထားတာကောင်းပါလေဗျာညောင်ကြီးကလည်း passport ရှပေးတာတတော်ကြီးကောင်းပါလေဗျာခုဆိုလို့ရှိရင်တော့ကျွန်တော်တို့ညောင်ကြီးတို့က10 8ဗျာနော်ညောင်ကြီးရဲ့ပုချင်းကောင်းပါလေဗျတော်လေးကိုတက်ရက်ပါလေဗျနော်ကျွန်တော်တို့ပုချင်းကထူးချင်းကိုအာယုံပြုတ်နေတဲ့အချိန်မှာကျွန်တော်တို့နော်ညောင်ကြီးရဲ့ပုချင်းကလှုပ်လှုပ်သွားတယ်ဗျတလုံးကျွန်တော်မြင်လိုက်ရပြီပေါ့ဗျအခုဆိုလို့ချင်းတော့11 8နဲ့ပေါ့နော်ကျွန်တော်တို့သုံးမှတ်တာနဲ့နော်ညောင်ကြီးဘက်ကဥဆောင်ထားတယ်ဗျကျွန်တော်ချစ်ချင်းလုံးကိုလိုက်ရင်ချစ်အသေးလေးနဲ့လဲကိုကြီးပေးကြပါအောင်ဗျာနော် follower မနှိပ်ရသေးတဲ့လူတွေလည်း follower လေးတယောက်တစ်ချက်ခင်းနှိပ်ပေးပြီးတော့ဂုံးပြုတ်ပေးကြပါအောင်ဗျာနော်မမီကျော်မမီကျော်တက်လာပြီလားမမီကျော်ဟုတ်ပါတယ်ဗျကောက်ကောက်နော် server ကအဓိကပါပဲဗျဟုတ်ကဲ့ပါဗျကျွန်တော်တို့ဒီပွဲပြီးလို့ရှိရင်နောက်ပွဲမှာဒီ3ယောက်ပဲပေါ့နော်ကျွန်တော်တို့တစ်ဖက်ဒီဘက်ကအားကြီးတို့တင်ရ3ယောက်နဲ့နောက်စီတို့လည်းရှိပါသေးရဲ့ဗျဒါကိုဆိုလို့ရှိရင်တော့ကျွန်တော်တို့ဆက်တမတ်ပိုးမှတ်နေเนาะကျွန်တော်တို့ညောင်ရုပ်ဘက်ကနေပြီးတော့ဥဆောင်ထားသေးရဲ့ဗျတူရဲအားပေးတယ်ကျေးဇူးပါဗျာနော်ညောင်ကြီးဆာဘက်ကရှယ်ပဲဟုတ်ပါတယ်ဗျာနော်ညောင်ကြီးဆာဘက်ကောင်းပါတယ်ဗျာနော်ဒါဆိုလို့ရှင်လည်းအားကြီးနော်
ကွာရင်းကိုလိုက်ပြီးတော့ဖြစ်ပြီးကံပြီးတော့ကောင်းပါလေဗျဟုတ်ကဲ့ပါကိုမြန်မင်းရှင်းပြတဲ့ကြောင့်ကျေးဇူးတင်ပါတယ်ဗျနော်ကျွန်တော်တော့ကြည့်ချွနေတဲ့136ယောက်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့နေ့လေးတနေ့ဖြစ်ပါစေဗျနော်ခုဆိုလို့ရှိရင်တော့ထူအောင်ကြောင့်ထိုးမယ်ဗျကောင်းပါလေဗျထူအောင်ကြောင့်နော်ကျွန်တော်တို့အောင်လေးနဲ့ညောင်ကြီးရဲ့နော်နှစ်ယောက်ကြားတဲ့ကိုကြားချင်းโอเคနောက်တစ်လုံးထူအောင်ကြောင်းဆက်ပြီးထူမယ်ဗျခုဆိုရင်တော့အမှတ်တူ11 all ဗျနော်ကောင်းပါလေဗျအခုဆိုအောင်လေးရဲ့ခရိုကန်လို့မရတဲ့အနေထားမှာအောင်လေးအကောင်းဆုံးအနေထားနဲ့ကျွန်တော်တို့ဗျံကိုကန်တာပဲဗျဒါမဲ့ကျွန်တော်တို့အာရီရဲ့ broken နဲ့ထိပြီးတော့နော်အောင်လေးတို့ဝင်ဘက်ကိုပြန်ကျတော့တဲ့တကြောင်မလို့ကျွန်တော်တို့ထူအောင်ကြိုးလို့ဘက်ကအမှတ်ရရှိရပြန်တော့ခုဆိုလို့ချင်းတော့ train 11ဗျဟုတ်ပါတယ်ဗျာကိုတာတာအခုပြောနေတာမာမီတက်လာဟုတ်ပါတယ်ဗျာနော်ကျွန်တော်ကိုတက်အောင်ပါဗျာနော်မာမီတက်တော့မလုပ်ပါနဲ့ဗျာအလဲစီတို့က3ပွဲလာတယ်ဟုတ်လောက်တယ်ဗျာကျွန်တော်အလဲစီတို့က3ပွဲဖြစ်ပုံများတယ်ဗျာနော်ဟုတ်ကဲ့ပါကိုရှယ်ပေးထားတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာနော်ကိုစိုင်းရွက်ခန့်ချဲထားပေးပါရဲ့ bro တဲ့ကျေးဇူးပါဗျာနော်ကောင်းပါလေဗျာနော်ခေါ်လေးလဲကျွန်တော်တို့တကယ်တော့ defense လိုက်ဆဲတယ်ဗျာ defense မညီသေးဘူးဖြစ်တယ်လေဗျာနော်ကျွန်တော်တို့ခေါ်လေးဟေးညီလေးအမှန်လေးရေကိုသမီးဦးမင်္ဂလာပါကိုတက်အောင်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဗျာစက်တောင်စည်းတဲ့ကိုကြီးပါဗျာနော်ညီလေးမလာဘူးလားမှန်လေးဟုတ်ကဲ့ပါအခုကိုတက်ကျေးဇူးပါဗျာနော်ကိုတက်မလာတော့ဘူးလားအဲဘယ်လာလို့ရမလဲဒီအချိန်တော်တွေမှာနော်မာမီကျော်တို့မာမီတဲတို့စုံနေပြီနော်မမကျော်ဘယ်ရောက်နေလဲမသိဘူးချစ်ချူသူ656ရောက်မင်္ဂလာပါဗျာနော်အခုဆိုလို့ရှိရင်ကျွန်တော်တို့ညောင်ကြီးဆာဗေထုံးမယ်ဗျာနော်အခုဆိုလို့ချင်းအမှတ်ကျူတွဲအောဗျာနော်ကောင်းပါတယ်ဒိုင်မန့်နော်ကျွန်တော်တို့ညောင်ကြီးဒီတလုံးကတော့အသေးချင်းရင်းထိုးတဲ့ပုံစံမျိုးအားကြီးဘက်ကိုထိုးတာနော်ကြာသွားလို့ရှိရင်လည်းကျွန်တော်တို့တော့ဟာပေါ့နော်ပြန်လမ်းမရှိတဲ့ပုံစံမျိုးထိုးချလိုက်တဲ့ပုံစံမျိုးပဲဗျနော်ခုဆိုလို့ရှိရင်တော့တွဲတာတိဗျနော်ညောင်ကြီးထိုးမယ်ဗျနှလုံးပိုက်တိုးတယ်ဗျနော်ခုဆိုလို့ရှိရင်တော့တွဲ14ရောက်သွားပါပြီဗျဆိုင်ကယ်မရှိလို့လည်းမလာရဘူးကိုကြီးအေးပါညီလေးအဲ့လိုမှတိလာခေါ်ပါတယ်ကွာညီလေးနော်ချက်ခုလို့တဲ့အစင်တန်းမြင့်မြင့်ကြီးချွင့်ဝင်ရအောင်လှင်ပေးတဲ့ချွေးချင်းလုံးကိုလည်းကျေးဇူးတင်ပါဟုတ်ကဲ့ပါကိုကြီးဒီထက်မကပို့ပြီးတော့ဗောနောပို့ပြီးကောင်းမွန်တဲ့ရလက်တွေဖြစ်အောင်လို့လည်းချွေးချင်းလုံးနေနဲ့အစင်တစ်ဆိုင်စူးစမ်းနေပါတယ်ဗျဟုတ်ကဲ့ပါဗျာနော်ကိုကောက်ကောက်ညောင်ကြီးရဲ့လက်ရွေးစင်လားဟုတ်ပါတယ်ဗျညောင်ကြီးရဲ့လက်ရွေးစင်ဗျနော်ကွင်းမှာလာကြည့်နေတယ်ဗျလေဟုတ်ကဲ့ပါကိုကျေးဇူးပါဗျနော်ဒူကာရီလွတ်လိုက်မယ်တဲ့ဩမှန်လေညီလေးရှင်မာမီကျော်ကဒူကာရီလွတ်လိုက်မယ်ခုဆိုလို့ရှိရင်တော့ကျွန်တော်တို့တွောင်းကျော်ဆာဗေထိုးမယ်ဗျနော်အမှတ်ကတော့ကျွန်တော် 50 တွဲဗျဩတွောင်းကျော်ပိုက်တိုးတယ်ဗျနော်ကျွန်တော်ခုဆိုလို့ရှိရင်တော့ 50 30ဗျနော်ဒါ 1C ပွဲတော့မဟုတ်ပါဘူးဗျကျွန်တော်တို့နော်ဒါကြည်ဝဲပါပဲဗျဒါမဲ့ national ပုံစံမျိုးခက်ကစားတာဗျ national season တွေအတိုင်းပဲကျွန်တော်တို့ခက်ကစားတဲ့ပွဲလေးဖြစ်ပါတယ်ဗျနော်ကျွန်တော်တို့ဒီလိုလို့ရှိရင်တော့ထူအောင်ကျော်ရဲ့ service ထိုးခြင်းဟာပထမကျွန်တော်ပြောသလိုပဲအောင်လေးနဲ့ညောင်ကြီးရဲ့ဂျားလေးကိုတစ်လုံးထပ်ပေါက်သွားတယ်ဗျနော်ပထမခြေပိုင်းမှာလည်းကျွန်တော်တစ်လုံးပေါက်ခွဲရရှိပါတယ်ဗျနော်အခုဆိုလို့ရှိရင်တော့အဲ့နှစ်ယောက်ဂျားလေးမှာတစ်လုံးထပ်ပေးရတယ်နှလုံးရှိသွားပြီဗျနော်အခုဆိုလို့ရှိရင်တော့60 30နဲ့ပါ
ဟုတ်ကဲ့ပါဗျကိုသက်အောင်မန်းလေးမှာနေတာလားဟုတ်ကဲ့ပါဗျကျွန်တော်မန်းလေးမှာကုလောလောသက်ကျွန်တော်နေနေတာပါဗျဟုတ်ကတ်တင်လောက်တာဘယ်သူလဲလို့ဩကိုရှင်ကိုရှင်မင်္ဂလာပါဗျကိုရှင်လေးကိုရှင်လေးမလာဘူးလားကျွန်တော်တို့ရွှေချင်းလုံးဒီမှာတင်ပွဲတွေကောင်းနေတယ်နော ဟုတ်ကဲ့ပါကိုချင်းလေးเนาะလာမယ်ကိုသက်အောင်ရေဟုတ်ကဲ့ပါကိုကြည့်သူပါဗျာเนาะကျွန်တော်တို့ချွတ်ချင်းလုံးကြီးချူနေတဲ့ပြိသက်တွေကျွန်တော်လိုင်အန်ဆဲအသေးလေးနဲ့အားပေးကြပါအောင်ဗျာเนาะကျွန်တော်တို့ follower မနေ့ရက်ရေတူလေးတယောက်တစ်ချက်တိနှိပ်ပြီးတော့ကြပါအောင်ဗျာအခုဆိုလို့ချင်းเนาะ 14 16 ဗျာရောင်းဝင်းစာပြထိုးပြန်ဗျာကောင်းတယ်ဗျာအခုတို့ဩကောင်းပါတယ်ဗျာเนาะခေါ်လေးအာရီရဲ့ first ball เนาะချင်းအရင်ချင်းကိုလိုက်ပြီးတော့တည်ထားတာကြာเนาะတကယ်အကောင်းဆုံးအနေထားကိုရောက်ကြည့်ပြီးတော့ကန်လို့ကောင်းတဲ့အနေထားမှာเนาะအာရီကန်လိုက်တယ်ကျွန်တော်တို့အောင်လေးရဲ့ broken ကိုဆင်ပြီးတော့ကျွန်တော်ကဝေးသွားတဲ့အတွက်ကြောင့်မလို့အာရီတို့ကမှတ်မှတ်ထပ်မှန်ရရှိတယ်ဗျာเนาะခုဆိုလို့ချင်းတော့ 40 something ကဟုတ်တယ် good ass ခုဆိုရင် fight ချက်တိုးတယ်ဗျာเนาะကျွန်တော်ညောင်းကြီးကိုဆိုလို့ရှိရင်တော့ 14 6 18 ကြာနော်ကောင်းပါတယ်ဗျာနော်အာကြီးကလည်းကန်တယ်လို့ကျွန်တော်တို့အောင်လေးကလည်း broken ကိုမြင့်တက်ထားတယ်နော်ဒါမဲ့ရှင်းလုံးက brokenမိရင်ပဲလေကျွန်တော်ချင်းလုံးနေရတော့ဆံပြီးထွက်နေတဲ့အတွက်ကြောင့်တော့ကျွန်တော်အောင်လေးဘက်ကအမှတ်ပေးနေရတယ်ဗျအခုဆိုလို့ရှိရင်တော့ကျွန်တော်တိုင်းပေါ်ခေါ်ထားတယ်ဗျညောင်ကြီးတို့က14မှတ်ကျွန်တော်တို့နော်ထူအောင်ကျော်တို့ဘက်က19မှတ်ဗျခုဆိုလို့ရှိရင်တော့ကျွန်တော်နောက်ပါနော်ကျွန်တော်တို့ခေတောင်းသားကလပ်ဘိုးစောလက်ကလည်းအလီကပြောဆိုမှုတွေကိုတွေ့နေရတယ်ဗျာနော်ကျွန်တော်တို့အာကြီးရဲ့အဖေပါဗျာနော်ကျွန်တော်တို့ဟုတ်တယ်ဗျာသုံးပွဲကစားမှဖြစ်လောက်တယ်ဗျာအဲနေချင်းနေစီမင်းစီကန်အတိုင်းဆိုတော့လေဟုတ်ကဲ့ကျွန်တော်တို့သုံးပွဲဆိုလို့ရှိရင်တော့ပြောလို့တော့မရသေးဘူးဗျာနော်ကျွန်တော်တို့သုံးပွဲမှာဆိုလို့ရှိလို့ရှင်ဘယ်သူပဲဝနိုင်သွားမယ်ဆိုတော့ပြောလို့မရသေးတဲ့အကြောင်းပြိတ္တကြီးစောင့်မျှကြည့်ချူအားပေးကြပါဦးဗျအခုတော့ရင်ထူအောင်ကျော်ထိုးတယ်ဗျကိုအောင်ကောင်းတယ်အောင်လေးကောင်းပါတယ်ဗျနော်ဘယ်ဆိုလို့ရှင်တော့ထူအောင်ကျော်စာပင်ဆက်ထိုးမယ်ဗျကိုရင်ရုံမကြည့်တာလာမင်းတော့ line မကောင်းလို့ဖြစ်ပါလိမ့်မယ်ဗျာเนาะအခုเนาะဒီမှာတော့ချီတောက်ရှင်းมาပဲဗျာဟုတ်ကဲ့ပါအခုเนาะကိုမျိုးတန့်စင်ဟုတ်ကဲ့ပါအခုเนาะကိုတက်အောင်အေးတဲ့အားရင်အင်းတော်ကြီးကိုလာခဲ့ပါအောင်ဒီကကိုတက်အောင်ရဲ့မိတ်ဆွေတွေညှော်နေကြတယ်ညီမဲခန့်တို့လည်းမေးနေကြတယ်ဟုတ်ကဲ့ပါအခုဒီလိုเนาะလာရောက်ဖိတ်ခေါ်တဲ့အတွက်ကြောင့်မို့လို့ကျေးဇူးလည်းတင်ပါတယ်ဗျာเนาะကိုဆိုလို့ရှိရင်တော့ကျွန်တော်တို့เนาะအမှတ်ကတဖြည်းဖြည်းနဲ့ကတ်လိုက်လာပြီဗျာကိုဆိုလို့ရှိရင် 70 90 ဗျာကျွန်တော်တို့ကိုဆိုလို့ရှိရင်တော့ညောင်ဦးဘက်ကစာပစ်ထိုးမယ်ဗျာကိုမေခန့်ဟိုင်းမင်္ဂလာပါဗျာเนาะကိုမေခန့်လိုက်အချင်းအသေးလေးနဲ့လည်းကူညီပေးကြအောင်ဗျာညောင်ဦးထိုးမယ်ဗျာကောင်းတယ်ခေါ်လေးကောင်းပါတယ်ဗျာเนาะကျွန်တော်တို့ကိုဆိုလို့ရှိရင်တော့အာ ਈ ခေါ်လေးထူအောင်ကျော်အချိန်ဆက်ပြီးပြီနဲ့နော်တစ်ဖက်သင်းဟိုပြန်ဆိုင်မှုတွေပြင်းထန်နေတယ်ပုံစံတွေတွေ့ရတယ်ဗျာနော်ဒါမဲ့လောတဲ့မြင်ပြီးတော့အာ ਈ ထူအောင်ကျော်ခေါ်လေးတင်းဝက်မိနေတယ်လို့ပဲဗျာနော်ကျွန်တော်တို့
ုဆိုလို့ရှိရင်တော့အာကြီးကန်ချင်းကိုကျွန်တော်တို့အောင်လေးရဲ့ broken တက်ရမှာ broken ကအပေါ်ရှင်ပြီးတော့ရှင်းလုံးညောင်းနေတဲ့အချိန်မှာကိုအောင်ကတခါမပြီးတယ်မပြီးတဲ့အချိန်မှာအောင်လေးပြန်ပြီးတော့တက်ချင်းမှာပြန်ပြီးတမှတ်ရတယ်ဗျာနော်ခုဆိုလို့ရှိရင်တော့အမှတ်ကနှစ်မှတ်ပဲကွာတယ်ဗျာနော်ကျွန်တော်တို့ညောင်းကြီးရဲ့စာပြင်ဒီအချိန်မှာအဓိကဖြစ်သွားပြီဗျာနော်ဒီတလုံးကိုပောက်ခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့2019နဲ့ထူအောင်ကျော်တို့ကစာပစ်ထူအောင်မှာဖြစ်ပါလေဗျာနော်ဒီတလုံးသာပဲအဆုံးသက်မကောင်းဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကလာရီတို့ဘက်ကတပွဲအနိုင်နဲ့ရရှိသွားမှာပဲဖြစ်ပါတယ်ဗျာနော်ဘူးဆိုညောင်းကြီးစာပစ်ထူမယ်ဗျာဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကစ်ကြောင်းသားเนาะဟောလီထူအောင်ကျော်အာရီဘက21မှတ်စစ်ချက်မှတ်နဲ့တပွဲနိုင်ထားတယ်ဗျာเนาะကိုယ်ဆိုကျွန်တော်တို့ဟုတ်ပါတယ်ဗျာနေရှင်နဲ့ best of 3ဖြစ်ဖို့များပါတယ်ဗျာเนาะကိုဖြိုးတဲ့ကျော်မင်းသူတဲချင်းကိုတက်အောင်ဘက်ကလိုလွမ်းပြီးဟုတ်ကဲ့ပါကိုကျေးဇူးပါဗျာเนาะဟုတ်ပါတယ်ဗျာကိုစုမအောင်ကြီးဟုတ်ပါတယ်ဗျာဟုတ်တယ်ကိုကြောင်မျိုးကျွန်တော်တို့เนาะအသင်းနှစ်သင်းလုံးကเนาะဆီကလည်းညီနေတော့အမှတ်ကညီမှာပဲဗျာเนาะဘာဖြစ်ဖြစ်ဒီလိုရှင်ညီတယ်ကျွန်တော်တို့တဲဝဲကောင်းလေးတွေကြည့်ရတာပြိတ္တနေတယ်လည်းအားရကျင်းနေလိမ့်မယ်ဗျာเนาะသိမ့်မကြအခုမှရှေ့တယ်အတန်းထွက်အောက်ကအတန်းဒီတိုင်းကြားရတယ်မှတ်သူတူအမှတ်ကြီးရဲ့ဥစ္စာပဲကျွန်တော်ကြားရမှာလေနော်အခါတိုင်းရက်တွေဆိုကြားရတယ် MT ဂျိုကူတဲ့မမ်းမျိုးတော့ကလပ်မှာကစားတော့လားကိုတဲ့ဟုတ်ကဲ့ပါဗျာနော်အခုမမ်းမျိုးတော်ကလပ်အနေနဲ့လည်းကျွန်တော်အရင်တော့ကစားပေးခဲ့ဘူးတဲ့ဗျာနော်ခုနောက်ပိုင်းမှာမမ်းမျိုးတော်ကလပ်ကလည်းကျွန်တော်တို့နော်ဒီပြိုင်ပွဲတွေဟိုမန်းလေးမှာပြိုင်ပွဲတွေရှားတာလည်းတမျိုးပေါ့နော်အဲပြီးတော့ကျွန်တော်မိခင်ကလပ်အရင်လိုပုံစံမျိုးပါပဲဗျာနော်မမ်းမျိုးတော်တို့ကျွန်တော်တို့လျှက်စစ်တို့ပေါ့နော်ဒါအများဆုံးကျွန်တော်ခတ်ပြီးခဲ့တဲ့ကလပ်တွေပါဗျာကျေဘူးဆိုလို့ချင်းတော့ကျွန်တော်ပြန်ပွဲပြန်ပြီးတော့စတင်ပါပြီဗျာနော်ဘူးဆိုလို့ချင်းထူအောင်ကျွန်တော်ဘက်ကတမှတ်ဗျာနော်ဟုတ်သား National စင်းချင်းစီကန်အတိုင်းပဲဘိုက်5ပင်နဲ့နော် National Block တောင်းမှကျွန်တော်တို့ခြေပွဲလေးပြန်တည်တာပါဗျာနော်တည်ပွဲလေးဖြစ်အောင်ပေါ့ဘူးဆိုရင်ထူအောင်ကျော်စာပြထိုးမယ်ဗျာကောင်းပါတယ်ဗျာနော်ဘူးဆိုလို့ချင်းတော့ထူအောင်ကျော်2လက်ပြเนาะခုဆိုလို့ချင်းတော့ကျွန်တော်ထူအောင်ကျွန်တော်နောက်တစ်လုံးထပ်ထိုးမယ်ဗျကောင်းတယ်ဗျညောင်ကြီး fast ball ချပေးရအောင်လေးကောင်းပါတယ်ဗျเนาะအကုတ်ကဘယ်ကလပ်မှာစကားနေရလဲပြရက်ဟုတ်ကဲ့ပါဗျာစက်သိန်းတော်လင်းလားမသိဘူးဗျာဒါတော့ CC ကလပ်မှာကစားနေပါလေဗျာကဲကိုသူတို့ချင်းတော့ကျွန်တော်တို့ညောင်ကြီးတော့တမှတ်အာကြီးတော့တုံးမှတ်နေဗျာနော်ကိုသူညောင်ကြီးစပစ်ထိုးမယ်ဗျာထူအောင်ကျော် fast ball ရှာမှာမှန်နေနေများသွားတယ်ဗျာနော်
ခုဆိုလို့ချင်တော့2 3ပြဟုတ်တယ်ဗျเนาะဒါဒီပွဲလေးကိုလည်းသူတို့နှစ်ဖက်ကစားသမားတွေညှိပြီးတော့ကျွန်တော်တို့ဒီပွဲလေးကိုတည်ခြင်းဖြစ်ပါတယ်ဗျเนาะအဲဟုတ်တယ်ဗျเนาะကျွန်တော် nation နဲ့တည်ပွဲကိုဒါပထမဆုံးပေါ့เนาะကျွန်တော်လည်းမြင်မှုတာပါဗျเนาะဘောဝင်းမင်းဆိုးမင်္ဂလာပါဗျအဲ့လိုထောက်ပြတဲ့အတွက်ကြောင့်မဟုတ်လို့ဒါကျွန်တော်လည်းပထမဆုံးမြင်မှုတာပါဗျဗျဟုတ်ကဲ့အခုဆိုလို့ရှိရင်တော့ကျွန်တော်တို့ချွန်အောင်ကျွန်တော်ဘက်ကလေးမှတ်ဗျเนาะကျွန်တော်တို့အထူးအကြောင်းစာပြန်ရတော့ကျွန်တော်တို့เนาะညောင်ဝီးနဲ့အောင်လေးကြားထဲမှာတော်လို့ရှင်အဲရတာများတော့တွေ့နေရတယ်ဗျာเนาะကောင်းပါတယ်ဗျာကျွန်တော်တို့เนาะဆိုလို့ရှင်တော့ fight 3ဗျာကိုသားငယ်ဟုတ်ကဲ့ပါဗျာเนาะကျွန်တော်ကိုအောင်ညောင်ဖီအောင်လေးတို့လမ်းပြောင်းနေတယ်လို့ပဲညီတဲ့ဟုတ်တယ်ဗျာเนาะကျွန်တော်တင်းဝက်အချိန်အဆက်မမီသေးဘူးလို့ကျွန်တော်လည်းမြင်မိတယ်ဗျာเนาะကျွန်တော်ရှင်ချင်းလုံးစောင့်မကြည့်ချူနေတဲ့ပရိသတ်အားလုံးလည်းမင်္ဂလာပါလို့เนาะကျွန်တော်ရှင်ချင်းလုံးကိုသားကိုတဲ့အောင်မှာကျွန်တော်နှုတ်ခွန်းဆက်တာပါလေဗျာเนาะမင်္ဂလာချီတော့နေလေးတနေ့ကိုပိုင်ဆိုင်ပါစေဗျာကျွန်တော်ကုဆုလို့ချင်တော့ထူအောင်ကျော်စာပြထူမယ်ဗျာဟုတ်တယ်ဗျကိုကျော်မျိုးဟုတ်တယ်ဗျတယောက်ချင်းစကေးတွေကတော့ကျွန်တော်တို့အကုန်လုံးမှရှိကြပါလေဗျနော်ကျွန်တော်တို့တင်းဝက်အချိန်ဆက်သက်မမိမကစားနိုင်သေးတာဖြစ်ပါလေဗျနော်ညောင်းတော့ရွှေချင်းတော့ချီချူနေတဲ့ပရိသတ်အပေါင်းလိုက်ရန်ရှယ်သေးတွေလည်းကူညီပေးကြပါအောင်ဗျနော်ဘိုလိုကမနေ့ရက်ရဲ့လူတွေလည်းတယောက်တစ်ချက်တည်းနှိပ်ပေးသွားကြပါအောင်ဗျโอเคပါကုသစာဒီနေ့တစ်ချိန်မှာတော့เนาะကွန်ကြီးတဲ့ကိုကိုယ်တိုင်လာရောက်အားပေးပါအောင်ပဲကျေးဇူးတင်ပါတယ်ဗျာเนาะအခုလာခဲ့ပါလို့ကျွန်တော်ရွှေရှင်းလုံးကိုသားကျွန်တော်ကိုသက်အောင်ပါလဲဖိတ်ခေါ်ပါတယ်ဗျာအဟုတ်ပါတယ်ဗျာเนาะဒီ best of 3ပေါ့เนาะတယောက်တစ်ပွဲတည်းနိုင်ခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့၃ပွဲတလုံးကတော့အလဲစီးတိုးပါပဲဗျာเนาะကျွန်တော်နောက်ပွဲမှာလည်းကျွန်တော်နောက်စီးတိုးနဲ့လည်းရှိပါသေးရဲ့ဗျာเนาะညောင်ကြီးထိုးထူအောင်ကြိုးထိုးနေနော်ကြပါလေဗျာနော်ဒီလုံးကိုကျွန်တော်တို့အရှင်းလက်ခေါ်ထားတဲ့အတွက်ကြောင့်မလို့နော်ချင်းကကျွန်တော်တို့နော်စီးရဲ့အတွင်းထဲအထိကိုကြပါလေဗျာအခုဆိုလို့ရှိရင်တော့3 6ဗျာနော်အခုဆိုလို့ရှိရင်ကိုယ်ဆိုလို့ရှိရင်တော့3 7ဗျ။ရောင်းဝီးစားပြထိုးမယ်ဗျ။ဟောလီထောင်ထားတယ်အာကြီး။ဝေးတယ်ဗျနော်။စီပြင်မကလေးကိုနည်းနည်းလေးဝေးသွားတယ်ဗဆိုရင်ညောင်ကြီးထိုးမယ်ဗျကိုရှင်ခေါ်လေးကောက်ထားတယ်ဒါပေမဲ့ဖက်ကိုပါလာတဲ့ကြောင့်အောင်လေးကောင်းပါလေဗျာနော်အာဟီကလည်း broken ကိုအောင်လေးကကန်ကျင်းမြင်တဲ့အတွက်ကြောင့်မို့လို့အာဟီကလည်း broken ကိုအပေါ်တိလိုက်တက်ထားတယ်ဗျာနော်အောင်လေးကအောက်ကနေပြီးတော့ရှူပြီးကန်သွားတယ်ဗျဟုတ်ကဲ့ပါကိုတစ္ဆာနော်
เนาะเนาะไลน์ออกมาจิชูနေတဲ့လူတွေအားလုံးကလည်းအားလုံးညီကိုတွေပါပဲဗျชื่อชินลงโอ้เจอเราลายออกอาเป้โบเลยเพิกขอบาเลยเปียเนาะอเนเนอะแยะๆกะดีเนาะชื่อชินลงอาเป้เนี่ยปริเสธอบ้องโบดูสมมุติเราเจอเราออนลีกันน่ะไฟตู้ตัวเลยเปียเนาะดูสมมุติเนาะเราชูอองอยู่รบกะ10แมต5แมตเนี่ย3แมตตาเนี่ยเนาะอู้ส่งท้าเลยเปียกูสมมุติเนาะชูอองจอซัฟฟิตทูเมเปียဒီဆိုလို့ရှိရင်ကလာထိုးချင်းနောက်တစ်လုံးထပ်ပေါက်တယ်ဗျာနော်နောက်တစ်လုံးမှာထပ်ပေါက်တယ်ဗျာနော်အခုဆိုကလာကြီးအခုအဲ့နှစ်ယောက်ကြားထဲမှာနေမှာကလာကြီးနော်ပထမတစ်ပွဲဒုတိယတစ်ပွဲကျွန်တော်ပေးရတယ်မယ်နော်၃လုံး၄လုံးလောက်ရှိပြီဗျာနော်ကလာကြီးရဲ့ထိုးခြင်းကိုဒါဆိုလို့ရှင်တော့ညောင်ကြီးထိုးမယ်ဗျာနော် fight တန်းဗျာနော်အာကြီး first ball ချလာတယ်ခေါ်လေးဟောင်းတယ်ဗျာဘူးဆိုကိုအောင်ထောင်ထားတယ်အာကြီးပြန်ကန်ချတယ်ကောင်းပါတယ်ဗျာနော်ဟုတ်တယ်ကိုတက်ဟုတ်တယ်ဗျာเนาะကျွန်တော်အခုဆိုလို့ချင်းအာကြီးเนาะကျွန်တော်တို့တစ်ဖက်ကကိုအောင်ထောင်းလိုက်တဲ့အလုံးကိုပါလာတဲ့အလုံးကိုเนาะ fast ball ချက်တောင်ပြန်မချောက်ဘူးဗျဆက်ရှင်းပြန်ကန်ချတာဗျာเนาะကောင်းပါတယ်ဗျာပြောမယ်ဆိုလို့ချင်းတော့ဒီနေ့အခုလက်တလုံးမှာကျွန်တော်သုံးသပ်ရမယ်ဆိုလို့ချင်းတော့ညောင်ဝီးဟိုပုံမှန်ရှည်မပေါ်သလိုပဲဗျာเนาะဒါကျွန်တော်ရဲ့အမြင်ပါဗျာကောင်းပါတယ်ဗျာเนาะနှစ်ယောက်ကြားကျွန်တော်တို့ထူအောင်ကြောင်းနဲ့ခေါ်လေးရဲ့နှစ်ယောက်ကြားတွေကိုထိုးထားတာဗျာနော်ဇာဗီယာလည်းစပီနဲ့သွားတယ်ဗျကောင်းပါလေဗျညောင်းကြီးထိုးတယ်ဗျနော်ကောင်းပါလေဗျနော်အာကြီးဖတ်ဘော့ခုရမှာကျွန်တော်တို့နော်ရှင်လုံးကအနေငယ်များသွားတဲ့အတွက်ကြောင့်မလို့လက်ထောင်နဲ့ကျွန်တော်တို့ခေါ်လေးလဲလိုက်ပြီးထောင်နဲ့နေမှာအဆင်မပြေတဲ့တကြောင်မို့လို့ကျွန်တော်တို့ညောင်ကြီးတို့ဘက်ကိုတမှတ်ပေးလိုက်ရတယ်ဗျအခုဆိုလို့ရှိရင်တော့11 7ဗျအခုဆိုရင်ထူအောင်ကျော်ထိုးမယ်ဗျအောင်လေးခေါ်လေးဆက်ထားတယ်အာကြီးကိုအောင်လိုက်ပြီးထောင်နဲ့နေရာမှာကျွန်တော်တို့နော်နေငယ်များတော့တကြောင်မလို့အမှတ်တမှတ်ပေးလိုက်ရပြန်ပြီဗျဘူးဆိုလို့ရှိရင်တော့ထူအောင်ကျိုးဘက်က12မှတ်ဗျနော်ကိုအောင်တို့ဘက်က9မှတ်ဗျလူငယ်ရှင်းတက်တွေထဲမှာတဲ့အာကြီးအတော်ဆုံးသဘောကျတယ်ဟုတ်ပါတယ်ဗျနော်တကယ်သဘောကျဖို့ကောင်းတဲ့ကလေးပါပဲဗျနော်အောင်လေးခေါ်လေးလိုက်တည်ထားတယ်အာကြီးဝေးသွားတယ်ဗျနော်တကယ်ကောင်းပါတယ်ဗျအာကြီးပေါ့နော်ကျွန်တော်တို့ဒီမန်းလေးမှာခက်ခသားတဲ့အချိန်မှာအာကြီးကတကယ်နောက်ကခလေးပေါက်စာလေးပဲရှိသေးရဗျာဒီကောင်အလုံးစုံရှိမှာကျွန်တော်တို့ခက်နေတဲ့အချိန်မှာအာကြီးက6နှစ်9နှစ်လောက်ပဲရှိအောင်ပါဗျာကိုတို့အာကြီးက18နှစ်ပေါ့နော်18နှစ်တည်းဝင်ပြီဗျကဲခုဆိုလို့ရှိရင်တော့တွဲအိတ်ပြနော်ကျွန်တော်တို့ရွှေချင်းလုံးကိုကြည့်ချူအားပေးနေတဲ့ပရိသတ်ကြောက်စီတိုင်း line and share အသေးလေးနဲ့လည်းကူညီပေးကြပါအောင်ပြနော် follower မနှစ်ရသေးတဲ့လူတွေလည်း follower လေးတယောက်တစ်ချက်ကလေးနှိပ်ပေးသွားကြပါအောင်ပြအခုဆိုလို့ရှိရင်တော့ကျွန်တော် 38 ပြနော်ညီလေးចောင်းတိုင်းနည်းနည်းလေးလွှဲနေတယ်ညီလေးပါလေးလေညီလေး
ခုဆိုလို့ရှင်တော့ညောင်ဦးဘက်ကရှင်းမှတ်ပြန်နော်ညောင်ဦးထိုးတယ်ဗျပိုက်တိုးသွားတယ်ဗျနော်ခုဆိုလို့ရှင်815ကြနေတဲ့ចောင်းတိုင်းမလာဘူးလားညီလေးမှန်လေးရောမလုံးနဲ့နော်ဆိုင်ကယ်မရှိလို့လို့ဟောပါသနောက်ကမှမှန်လေးကဆိုင်ကယ်မရှိဘူးလို့ပြောလိုက်တဲ့အချိန်မှာမနော်နေပြည်တော်ကမာမီကျော်နေဒူကာရီဒူကာရီလွတ်လိုက်မယ်လို့ပြောတယ်ညောင်ဦးစာမင်ပိုက်တိုးနေတယ်ဗျနော်ညောင်ဦးကျွန်တော်ဒီနေ့အားမရဘူးဗျနော်လလာရေလလာအကိုကနောက်ထပ်မကစားဘူးလားတဲ့ဥစ္စာဘာကိုကစားလို့ကစားမှန်းသူဖိုက်တာလားနောက်တန်းလားလစ်လားဖြစ်နေပြီကောင်းတယ်ဗျာနော်ကလာကြီးထိုးထားတယ်ဗျကျွန်တော်ထူအောင်ကျော်ဘူးသူလို့ရှင်တော့ခေါ်လေးတဲရတယ်ပါနော်ခေါ်လေးအကောင်းဆုံးအနေထားအတူထိုးခြင်းတော့ထိုးပေးလိုက်တာပဲဗျဒါမဲ့ရှင်တော်ကအလင်းငယ်များကြီးပိုက်ဖို့တော့တင်ပြီးတော့ကျွန်တော်တို့ဘေးကိုထွက်သွားတဲ့အနေထားကိုတွေ့ရတယ်ဗျာနော်အခုဆိုလို့ရှိရင်တော့69ဗျာဟုတ်တယ်ညီလေးနော်ညောင်ကြီးရှီကိုမပေါ်ဘူးဖြစ်နေတယ်ညီလေးဟုတ်တယ်ညီလေးတတိရပါတယ်ညီလေးနော်ဒါအမှတ်တရတွေပါပဲဗျ။ဒါကိုဆိုလို့ချင်းတော့ထိုးအောင်ကြောင့်ထိုးမယ်ဗျနော် 79 ဗျ။ကောင်းပါတယ်ဗျနော်။အဲကျွန်တော်ဆောဆောင်းကသုံးသက်တယ်လို့ပဲဒီညောင်ကြီးတို့ကိုအောင်တို့အောင်လေးတို့ဘက်ကတယောက်ချင်းဒီမှာသူ့ရဲ့စကေးပိုင်းနဲ့ရှိတယ်ဗျနော်။ဒါမဲ့တင်းဝက်မမိဘူးဗျနော်။အကင်းဖွဲ့စည်းမှုပုံတောင်ပြန်ပြီးတော့ဖွဲ့လို့မရဘူးဖြစ်နေဗျနော်။အဲ့လိုပဲကျွန်တော်မြင်မိတယ်ဗျ။အခုဆိုလို့ချင်းတော့ညောင်ကြီးထိုးမယ်ဗျ။ပူရှင်ထိုးထားတယ်ခေါ်လီတဲထားဆဲထားတယ်တဲထားတယ်ဗျအာကြီးကန်တယ်ကောင်းတယ်ဗျနော်ကောင်းတယ်ဗျာနော်အခုဆိုလို့ရှိရင်တော့ကျွန်တော်တို့29ဗျာနော်ကျွန်တော်တို့အခုဆိုလို့ရှိရင်တော့ point 9ဗျာညောင်ဝီးစပ်ထိုးမယ်ဗျာအာကြီးဖတ်ဘောချပြရတယ်ခေါ်လီတည်ထားတယ်ဗျာနော်အခုဆိုလို့ရှိရင်တော့ကျွန်တော်တို့ခေါ်လေးထွေးအောင်ကြောအာရီဘက်ကနေပြီးတော့နှစ်ပွဲပြတ်နဲ့နိုင်ရရှိသွားတယ်ဗျကဲခုဆိုလို့ရှိရင်တော့ကျွန်တော်တို့ချွတ်ချင်းလုံးကိုအစင်တစ်စိုက်ကြည့်ချူအပေးတဲ့ပြိတ္တလဲ